ဒီနေ့မှာတော့ကျွန်တော်ကလူယိုယိုလေးကိုစမချကြလေးပြသွားမယ်เนาะဒီနေ့မှာပြ brand လေးကတော့ Winnie Matches ဆိုရဲ Hong Kong Register brand လေးဖြစ်ပါတယ်ဒီ brand လေးကဈေးလည်းအရင်မကြီးပဲနဲ့ casual wear office wear နဲ့ evening dress တွေပါရွှေ့စရာအများကြီးရှိတော့အရင်ဆင်ပြေပါတယ်ရှင်အမေရောင် dress လေးမှာကအဆန်းထွင်ထားတာတစ်ခုမှမပါပါဘူး။ဒါပေမဲ့အခုလိုရှင်းတဲ့နေရာလေးရပဲအဆန်းဆုံး look တွေတစ်ခုဖြစ်သွားစေပါတယ်။ဒီအင်းစီအသားလေးရလည်းအင်းအင်းလေးဆိုတဲ့အခါကျတော့ဝတ်ရတာအရင်တော့တတရှိစေရပါတော့နော်။ဒီ look လေးကတော့တည်ငြိမ်ပြီးလှပတဲ့ပုံစံလေးပါ။ရိုးရှရှင်းလက်ကတော့ blouse လေးနဲ့ mini skirt အတွဲဆက်လေးရမစမ်းမိမဲဘယ်တော့မှယူမသွားဘူးပေါ့နော်ဒီ mini skirt လေးမှာရှေ့ခွဲလေးပါပါတော့လမ်းလျှောက်ရတာလည်းအဆင်ပြေစီပါတယ်ကျူယူလေးပဲဖြစ်နေတော့ဒီတစ်ခါကလူငယ်ဆန်ပြီးတော့ပေါ့ပါတဲ့ဒီဇိုင်းလေးကိုပြမယ်နော်ဒီရင်ပြက်ဂျမ်စုလေးကိုချင်းချက်ကင်လေးနဲ့ထပ်ဝတ်ထားတော့ယူယူလေးနဲ့ပေါ့ပါဒီဇိုင်းလေးပေါ့နော်